မမမမမပြည်တွင်းပြည်ပနိုင်ငံရေးအင်အားစုတွေရဲ့ဝေဖန်မှုတွေကြားတဲ့ကပဲ2008ဖွဲ့စည်းပုံကိုအခြေခံကျင်းပတဲ့ရွေးကောက်ပွဲကနေပေါ်ထွက်လာတဲ့အစိုးရတဲ့လက်ထက်မှာလူငင်းချမ်းသာခွင့်၄ချိန်တိုင်တိုင်ပြုလုပ်ခဲ့သလိုအဲ့ဒီလူငင်းချမ်းသာခွင့်မှာလည်းကွန်မြူနီယံအပါအဝင်ထင်ရှားတဲ့နိုင်ငံရေးအကျဉ်းသားတွေပြန်လည်လွတ်မြောက်လာကြပြီဖြစ်ပါတယ်။ဒါပေမဲ့အကျဉ်းထောင်တွေထဲမှာနောက်ထပ်နိုင်ငံရေးအကျဉ်းသားတွေကြန့်ရှိနေသေးတယ်ဆိုပြီး88မျိုးဆက်ကျောင်းသားကောင်းဆောင်တွေကပြောဆိုခဲ့ကြပါတယ်။ဒီလိုရှိနေတယ်အစီအရာဆိုရှင်တရှိချောင်းထဲမှာဒေါ်ရီချီလာပြားဆစ်ချီဦးကျယ်ဆူလာပါတယ်။ဒါကျွန်တော်တို့ဒီကရာဆိုပြောရမယ်ဆိုရှင်ကျွန်တော်တို့ဒီတော်ရီထောင်းကဘယ်လိုလဲကောင်။ဒီရှိချူးဆိုတဲ့ကျွန်တော်နိုင်ငံချီလာချက်ပါလေ။ဒါလည်းကျွန်တော်တို့ကြားဘူးဖြစ်ပါလေ။ဘုရားရဲ့အရှင်ကြီးရာဘုရားရဲ့ရဲ့တော်ထိုင်တဲ့ဘောတော်ကိုယ်အောင်ကိုယ်သာသောအစရှိတဲ့နိုင်ငံချင်းသားတွေများစွာချက်ပါလေအပြည့်ကိုကျွန်တော်တို့မသိရဲ့ပေကံတွေဖြစ်နေတဲ့တိုင်းရာဒေသတွေကဆက်ခွန်ဖြစ်ပြားသေးတဲ့ဆက်ွယ်တဲ့ထောင်ချနေတဲ့အမျိုးကိုနိုင်ငံချင်းသားပါအဲ့ဒီလိုနဲ့ထောက်လှမ်းတာချက်ပြေးလို့ပါလေအရေးကြံနေသေးတဲ့နိုင်ငံရေးကျင်းသားတွေအတွက်ကိုလည်းစူးစမ်းအားထုတ်သွားမယ်လို့ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကဆိုပါတယ်။ဘယ်တော့ပြောပြရကောင်းမယ်။ဘဝမှာပြောပြအကောင်းဆုံးတုံ့ပြန်ရှိတယ်ဆိုပြီးတမန်ထားတဲ့ပြေပါ။အဲ့ဒီတုံ့ပြန်ပြေကတည့်ရဖြစ်တယ်။အကျဉ်းကောင်ကပြန်လုပ်တဲ့နေ့မှာဘာကြောင့်ကျွန်တော်တို့မပြောနိုင်ကြလဲ။ပေါင်းနေမှာတို့ရဲ့ကိုမမှန်းဆနိုင်ပဲကြံနေစေနိုင်ငံရေးအကျဉ်းသားပေါ်ပေါ်ယုံကြည်ချက်အကျဉ်းသားပေါ်ပေါ်ကျွန်တော်တို့ရဲ့ဘဝကိုရဲပေါ်ကိုကြံနေပါလေဒီလိုဆိုကျွန်တော်တို့ဒီပြန်များတော့အားထုတ်အောင်လို့ဆိုတာလေအတိတရားကျွန်တော်တို့ရှင်ကိုလေးလံသေးပါအခုလိုဒီမိုကရေစီစနစ်ပြောင်းနေတဲ့ကာလမှာနိုင်ငံရေးအကျဉ်းသားဆိုတာမရှိသင့်တယ်လို့တိုင်းရင်းသားဒေသတွေနဲ့ဖြစ်ပွားနေတဲ့ပဋိပက္ခတွေကိုချုပ်ငင်းအောင်လှုပ်ဆောင်မှုဆိုတာကိုပြည်တွင်းပြည်ပနိုင်ငံရေးအင်အားစုတွေနဲ့နိုင်ငံတကာကပြောဆိုနေကြတာပါထင်ရှားတဲ့နိုင်ငံရေးအကျဉ်းသားတွေကိုပြန်လှုပ်ပေးတာတိုင်းရင်းသားဒေသတွေမှာငြိမ်းချမ်းရေးဖော်ဆောင်နေတာစတဲ့အပေါ်တွေမှာတော့အမေရိကန်နိုင်ငံရဲ့ဝန်ကြီးဟီလာရီကလင်တန်ကအမေရိကန်ပြည်ထောင်စုနဲ့မြန်မာနိုင်ငံကြားတံမက်ကြီးစင်တီပြန်လည်ခန့်အပ်သွားဖို့ပြောဆိုခဲ့ပါတယ်အလားတူအနောက်နိုင်ငံတွေကလည်းမြန်မာအစိုးရတည့်ရဲ့လွှတ်ဆောင်ချက်တွေကိုကြိုဆိုခဲ့ကြတယ်လို့မြန်မာအစိုးရခေါင်းဆောင်တွေပေါ်ပြည်ဝင်ခွင့်ဗီဇာပိတ်ဆို့ထားမှုတွေကိုရုတ်သိမ်းပေးလိုက်ပါတယ်။တစ်ဆက်တည်းမှာလည်းလာမယ့်ဧပြီလ၁ရက်နေ့မှာကျင်းပမယ့်ဂျားဖြတ်ရွေးကောက်ပွဲမှာတရားမျက်မှတ်တက်တာရှိစီဖို့နိုင်ငံတကာအဖွဲ့အစည်းတွေကိုဝင်ရောက်လေ့လာကြည့်ရှုခွင့်ပြုဖို့ကိုလည်းတစ်ပါးတည်းတိုက်တွန်းလိုက်ကြပါတယ်။ဒါပေမဲ့ဒီကိစ္စနဲ့ပတ်သက်လို့သမရဦးသိန်းစိန်ကတော့ယနေ့အချိန်ထိဒီစုံတရားဂတိပေးပြောဆိုတာမျိုးမရှိခဲ့ပါဘူးခင်ဗျာ။